ဒီနေ့ informal video လေးလုပ်မယ် House of the Dragon season 2 အတွက် episode review တွေကိုလုပ်ပေးပါလို့ပြောနေကြတာလေးတွေကိုလုပ်ပေးမယ် ဒါပေမဲ့ episode တွေကအပတ်တိုင်းထွက်နေတော့ပိုး video လည်းမမြန်ထွက်ရမှာပေါ့နော်အားကြောင့်မလို့ပိုးကဒီရောက်တော့ဒီ video လေးကိုအရင်ပုံပြောမဲ့ video လိုမျိုး editing နဲ့အများကြီးမလုပ်တော့ဘူးအေးစစ်စစ် informal ပုံစံမျိုးလေးနဲ့ပဲလုပ်မယ် အဲ့တော့အားလုံးလည်းအေးစစ်မိုးလေးပါလေးစာလေးကြည့်ပြီးကြည့်လို့ရတာပေါ့နော် Okay, ဒါဆိုလို့ရှိရင်တော့ season 2 episode 1 လေးနဲ့စကြမယ် First thing ကတော့ Winterfell မှာစတယ် Last season မှာ Rhaenyra က Jace ကို House Stark နဲ့ House Arryn ကိုသူတို့ဘက်ပါအောင်သွားညှိဖို့လွှတ်လိုက်တာ အဲ့တော့အခု Lord of Winterfell Kraegon Stark နဲ့လာညှိတာ Kraegon က Jace ကိုနောက်ရောက်တုံးသဘောလိုက်ပြတယ် အဲ့မှာစကားပြောညှိကြတယ် Kraegon ရဲ့အဖေက season 1 မှာတုန်းက Rhaenyra ကိုတစ္ဆာဆိုလာတာ အဲ့တော့သူကသူ့အဖေစကားကို honor လုပ်ချင်တဲ့ပုံပေါက်တယ် အဲ့တော့ Kraegon က Rhaenyra ကိုသူ့ရဲ့ Greybeard တပ်သားတွေပို့ပေးမယ်ဆိုပြောပြီးတော့ ခရီးပေးလိုက်တယ် Greybeard တွေဆိုတာကတော့အသက်ကြီးတဲ့ warrior တွေကိုခေါ်တာ သူတို့ကမငယ်တော့တွေပဲ experience ရှိတော့တိုက်ရိုက်ခိုက်ရရှိတယ် Jace ကတော့ဘာရရယူမယ်ဆိုပြီးပြောလိုက်တယ် လူ2000ဆိုလဲနေရမှာမဟုတ်တာ စောင်းတဲမှာမပါတဲ့ info ကတော့ House Stark က Winter ရောက်တိုင်းသူတို့ household က manpower ရဲ့ 10% လောက်ကိုသဘောအားဖြုတ်ပို့ပေးရတဲ့ မဲနိုင်ပြီးရွေးကြတယ် မဲပေါက်တဲ့သူက Night's Watch ကို join ရတယ် ဒီ information ကတော့စောင်းတဲမှာတော့မပါဘူး law အသည် စိတ်ဝင်စားစရာကောင်းတာကတော့ လူတွေက အဲ့တုန်းက Night's Watch ကိုပို့ပြီးလေးလေးနက်နက်ထားကြတယ် ဒါပေမဲ့ နောက်နှစ် 150 ရောက်တော့ အဲ့လိုမဟုတ်တော့ဘူး ဘာလို့လဲဆိုတော့မသိဘူး အချိန်ကြီးကြာလာတော့ ကြောက်အောင်မမိလာနိုင်မှာပေါ့ Now Simaro Rhaenys နဲ့ သူ့ နှကောက် တွေ့ရတယ် Season 1 မှာတော့က Rhaenys က King Landing မြို့ ထွက်တဲ့ Gallic Area ကို Green Sea ဘက်က လူတွေ သွားလို့မရအောင် ပိတ်ဆို့ထားပေးမယ် ဆိုပြီးတာဝန်ယူပေးထားတာ အဲ့လို ကုန်သင်းမိုးတွေ ဘာတွေ အဝင် ထွက် လို့မရတော့ အားနည်းတော့ လုပ်နေရာ အခု Simaro Rhaenys က Melis နဲ့ ကင်းလှည့်ပြီး ပြန်လာတာ ဒါပေမဲ့ Daemon က အလိုက်ကန်းဆိုမသိဘဲနဲ့ အခုမှပင်ပန်းပြန်လာတဲ့လူကို Vega ကိုသွားတတ်မယ် ဆိုပြီး သူ့ နဲ့လိုက်ခိုင်းတယ် ဖေးကအကောင်ကြီးတော့သူတယောက်ထဲသွားလို့မရလို့ ဒါပေမဲ့ Rhaenys က refuse လုပ်တယ် ဘာလို့လဲဆိုတော့ Daemon က king ဖြစ်ပေမဲ့ king consort ပဲဆိုတော့ power ရမ်းမရှိဘူး throne က Rhaenyra ကို pass လုပ်သွားတာဆိုတော့ Rhaenys က Daemon နည်းနည်းချီတယ် အရန် respect မရှိဘူး Now Simma က Lord Corlys က new character တယောက်နဲ့တွေ့တယ် သူ့နာမည်က Ellen သူက season 1 တော့စစ်ပွဲတစ်ခုမှာ Corlys ကိုကယ်လိုက်လို့ तू ကလာတွေ့ပြီးတော့ကျေးဇူးတင်စကားလာပြောတာ Ellen က Corlys ပတ်စံပေးပြီးတော့အတ်ထားတယ်ဒါလေးပြီးသွားပြီဆိုပြီးတော့လာပြီးတာ ဒါက Corlys ကသူ့အမွေစက္ခံမဲ့ Lucerys ကိုပေးမယ်ဆိုပြီးတော့လှုပ်ခိုင်းတာ အခုတော့ကောင်းလေးကတေးသွားပြီ အတော့လောလောဆယ်ဆယ် Nathan လိုက်ရတော့ Joffrey ဆိုတော့သူ့ပဲပြီးတော့မယ်ထင်တယ် Now Simma တော့ King's Landing ကိုရောက်လာပြီ Alison နဲ့ Christian ကိုက တော့ ဖြစ်နေကြပြီ Alison က မိဖုရားတို့ တယောက်အနေနဲ့ မလုပ်တဲ့ ညောင်း တော့ တည်တယ် ဒါပေမဲ့လည်း तू က အပြူဘွားက ကြည်ရ Viserys နဲ့ ပေးစားခံရ တော့ तू ဘွားတ တလုံး तू လုပ်ချင်တာ မလုပ်ရဘူး အခုမှ တတူရွယ်တူ နဲ့ တွေ့ရ ဆိုတော့ तू စိတ်မနိုင်ဘူး နောက် မလုပ်တော့ဘူး ဆိုပေမဲ့လည်း ထပ်ဖြစ်တာပဲ သူတို့ နေရာ meeting အတူတူ ရောက်လာတော့လည်း auto က မတင်ကားတလို့ မျက်လုံး နဲ့ ကြည့်လိုက်တယ် ဘာမှတော့မပြောဘူး Aegon ကတော့ သူ့သားလေ Jaehaerys ကို small council meeting တွေမှာ ဝင်ထိုင်ခိုင်းတယ် သူ့အဖေ Viserys က သူ့ကို လူရမသွင်းတော့ သူ က သူ့သားလေးကို တော့ အဲ့လိုမဖြစ်စေချင်ပုံပေါက်တယ် ပြီးတော့ သူ အချစ်မခံခဲ့ရသလို ဂယု အဆိုင်မခံခဲ့ရသလို မဖြစ်အောင်လို့ ကြိုးစားပြီးလုပ်ပေးနေတဲ့ပုံလေးပေါက်တယ် season 1 မှာတော့ Aegon က သုံးစားမရတဲ့ကောင် ပြီးတော့ စိတ်ထားမကောင်းသလိုပဲ portray လုပ်ခဲ့တာ ဒါပေမဲ့ ဒီမှာ तू သားလေးကို ခ्यू ဆိုင်ပြရဲ့ပုံလေးတွေမှာတော့ တိတ်မဆိုးဘူး နည်းနည်းကောင်းတဲ့ site လေးတွေကိုမြင်ရတယ် တိုင်းသူပြည်သားရဲ့ ဆက်ဆက်တဲ့အခါမှာလဲ Aegon ရဲ့နည်းနည်း innocent နဲ့ site လေးတွေကိုမြင်ရတယ် သူ့ကျောင်းသားလေးနဲ့စကားပြောတော့ဆိုလို့ရှိရင် တောင်းဆိုရာလေးကိုအကုန်ဖြည့်ဆည်းပေးမယ်လို့တယ် ဒါပေမဲ့ လုံးတက်မလုံးတက်နေအရန်နားမလဲသေးတော့ auto ကလိုက်ပြီးတော့တင်ပြပေးနေရတာ ဒါပေမဲ့ Hugh ဆိုတဲ့ Blacksmith ကတော့ကံကောင်းသွားတယ် သူတို့လက်နက်တွေထုတ်ပေးနေရငွေကြိုထုတ်ပေးပါဆိုပြီးတော့တောင်းထားတာရပါတယ် Larys Round ကလည်းအခုဆိုလို့ရှိရင်ပို့ပြီးလှုပ်ရှားနေပြီလူသမားတွေထဲမှာ spy လို့ထင်ရတဲ့လူတွေကိုလည်းသူကုန်ရှင်လိုက်ပြီးဆိုပြီးတော့အလစ်ဆန်ကိုပြောနေတယ် အဲဒါကြောင့်အလစ်ဆန်ရဲ့အရင်မေးတာလီယာဆိုလည်းတေးဝါလောက်ပြီး Christian ကိုနဲ့ကိစ္စလည်းတီးတယ်လို့မတီးတယ်လို့အဲ့ချိန်တော့ဘာလုပ်နေရလဲလို့မေးတယ်
အခု Alexander မှာအရင်တော့ Spider-Man မရှိတော့ပေမဲ့ Lawrence ကလူတွေရောက်လာတော့ तू က comfortable ဖြစ်ပြီးတော့ရေအောင်ကောင်းကောင်းမချိုးနိုင်အောင်အားကြောင့်မလို့အခု तू ရေချိုးနေတဲ့အချိန်မှာ तू ရဲ့မိတ်တွေအကုန်လုံးအပြင်ထွက်ခိုင်းတာအခုနောက်ထပ်တစ်ခုထူးတာက Otto ကဒီ meeting မှာသူ့ရဲ့တူ Omo Hightower က Old Town မှာစစ်သားတွေစားစုနေပြီဆိုပြီးတော့ပြောတယ်အဲ့လို mention တာကိုကြည်ကျင်အားဖြင့်အခု Lord Old Town ကသူ့ရဲ့တူဖြစ်နေပြီဆိုတော့သူ့ရဲ့အကူကတည်ဝါပြီဆိုတာကို mention ချင်တာဖြစ်လောက်တယ် Then it lies with you to make him sit, Lord Hand. Rhaenyra ကသူ့သားတည်ဝါပြီဆိုတဲ့တဲ့င်းကိုလက်မခံနိုင်သေးဘူးအဲ့တော့သူသားတကယ်တည်သွားပြီလားဆိုတာကိုကိုယ်တိုင်သွားကြည့်ရယ် Storm Anna က Beach မှာသူသားရဲ့ငကားနဲ့ဝှက်ယုံလေးတွေ့တော့မှတကယ်တည်သွားပြီဆိုတာကိုလက်ခံနိုင်သွားတယ်သူလည်း Guilty တော့ဖြစ်မှာဘာလို့လဲဆိုတော့သူကိုယ်တိုင်လှုပ်လိုက်လို့တည်သွားတာဆိုတော့ Jace ကလည်း Guilty ဖြစ်လိမ့်မယ်ဘာလို့လဲဆိုတော့သူနဲ့သူ့ညီကိုငကားစီးပြီးလှုပ်လိုက်ဖို့သူ့အမေကိုသူ idea ပေးလိုက်တာဟိုကောင်လေးကသူပြောတဲ့အတိုင်းလှုပ်လိုက်တာပဲ Rhaenyra နဲ့တွေ့တဲ့အချိန်မှာသူလည်းအယံခံစားနေရတဲ့ပုံပေါက်တယ်တရင်ကတော့ Jace ကသူ့အမေအတွက် House Star ရော House Arryn ကိုရောသူတို့ဘက်ပါအောင်လုံးညှိနိုင်ခဲ့တယ်တဲ့ House Arryn နဲ့စကားပြောရတော့မပြဘူးဒါပေမဲ့ Jace ပြောပုံအရတော့ Lady Jane Arryn ကသူတို့ Veil ကိုကာကွယ်ဖို့ငကားတစ်ကောင်ပို့ပေးနိုင်ရင် Rhaenyra ဘက်ကပါပြီးမယ်လို့ပြောတယ်ဆောင်းထဲမှာတော့ Lady Jane ရာ mention တာကအခုလိုမျိုးယောက်ျားရဲ့လွှမ်းမိုးနေတဲ့နေရာကြီးမှာငါတို့အမျိုးသမီးရဲ့ချင်းချင်းစီလုံးကြမယ်ဆိုပြီးတော့နောက်ပြီးတော့ Rhaenyra ရဲ့အမေကလည်း Aaron ပဲဆိုတော့သူတို့တွေအမျိုးတော်ကြတယ် Rhaenyra လည်းလူကိုသွားရှာပြီးတော့ Dragon Stone ကိုပြန်လာတယ်ပြီးတော့သူတို့လူအတွက်ကိုအာတုပါပွဲကျင်းပါကြတယ် Rhaenyra ကလည်းလုံးဝတင်းပြီးတော့အီမွန်ကို revenge လုပ်မယ်ဆိုပြီးတော့ကြေညာလိုက်တယ်ထေမောကသူလုံးစရာတစ်ခုခုရပြီဆိုပြီးသူထလုပ်တယ်ဗလာရီယန်တင်မိုတွေကမစ္စရီယာကိုတွေ့ပြီးတော့ဒရဂွန်စတုန်းမှာဖမ်းလာတာဒေမောကမစ္စရီယာကဟိုက်တာဝါတွေကိုတည်င်းအယောင်းဝယ်လုပ်ပြီးတော့ကူညီပေးနေလို့သူကစိတ်ဆိုးနေတာဒါပေမဲ့အခုသူ့ကိုကူညီပေးမယ်ဆိုလို့ရှိရင်တော့လွတ်ပေးမယ်ဆိုပြီးတော့ခရီးပေးလိုက်တယ်ဒေမောကအီမွန်တတ်ဖို့အတွက်သူကအဆက်ဆင်းလို့နေတာနောက်ဆင်းမှာတော့ဒီမွန်ကမစ္စရီယာချိန်ပြီးတဲ့လူနဲ့တွားတွေ့တယ်။သူ့နာမည်က Cheese တဲ့။သူကရက်ကီနန်တော်တွေကကြွထောင်ဖမ်းတဲ့အလုပ်လုပ်တာ။ကြွဖမ်းတာဆိုတော့ကြောင်ညိုကြောင်ညားတဲ့အထိဝင်ဖမ်းရတယ်ဆိုတော့သူကရဲတဲ့အကြောင်းကောင်းကောင်းသိရတယ်။ဒီကောင်ကလောင်ကစားသမားဆိုတော့ပတ်စံလို့နေရ။အဲ့တော့ဒီမွန်ကပတ်စံနဲ့အများကြီးပေးပြီးတော့အီမွန်ကိုတတ်ပေးဆိုပြီးတော့ခိုင်းတယ်။ပြီးတော့ Black ဆိုတဲ့ City Watch လူတယောက်ကိုလည်းကူညီဖို့ထည့်ပေးလိုက်တယ်။သူတို့နှစ်ယောက်နာမည်အရင်ကတော့မသိဘူး။ Black နဲ့ Cheese လို့ပဲခေါ်ကြတယ်။ချီစင်တခုထဲမှာ cheese ကရက်ကီထဲမှာကြွက်ဖမ်းနေအောင်တွေ့ရတယ်။ဘာလို့မှသူဂီမဆိုင်ဘူး။သူလဲသွားချင်သွားလာချင်တာလုပ်လို့ရတယ်။အဲဒါကြောင့် black and cheese လဲသူတို့အေးဆေးပဲခက်ခဲမရှိဝင်သွားတယ်။ဒါပေမဲ့သူတို့ကအီမွန်ရှာမတွေ့ဘူး။ရှာရင်းရှာရင်းနဲ့နောက်ဆုံး Helena နဲ့အမွှာလေးနဲ့အောင်တွေ့တယ်။ black ပြောပုံရဆိုလို့ရှိရင်တော့ green side ဘက်ကနေပြီးတော့သားတယောက်ကိုတက်ပေးရမှာအဲ့တော့သူတို့ကနေပြီးတော့ Helena ကိုမေးလိုက်တယ်ဘယ်တယောက်ကယောက်ျားလေးလဲဆိုတော့ပြောမဟုတ်လို့ရှိရင်နှစ်ယောက်လုံးတက်မယ်ဆိုပြီးတော့အဲ့ဒါနဲ့ပဲ Helena လည်းသားလေးကိုလက်ညှိုးထိုးပြလိုက်တော့ Jairus လေးလည်းသေးသွားရော Helena ကတော့သူ့သမီးလေးကိုခြီးပြီးတော့ထွက်ပြေးသွားတယ်အခုဒီဆင်းကတာမဖန်တွေတော်တော်အဆင်ပြေပေမဲ့စာအုပ်ဖတ်တဲ့လူတွေအတွက်ကတော့ complaint တွေအများကြီးရှိတယ်။ဘာလို့လဲဆိုတော့စာအုပ်ထဲမှာကအေဂွန်မှာကသားနှစ်ယောက်ရှိတာ။ Black and Cheese က Helena ကိုသားနှစ်ယောက်ထဲကနေပြီးရွေးခိုင်းတာ။အဲ့တော့ Helena ကနေပြီးတော့အငယ်လေးကိုရွေးပေးလိုက်တာ။ဘာလို့လဲဆိုတော့အငယ်လေးကငယ်သေးတဲ့အတွက်ကြောင့်မလို့ဘာဖြစ်သွားလဲဆိုတာကိုသိသိမှာမဟုတ်ဘူး။ပြီးတော့အကြီးလေးကလည်းထိနှက်ဆက်ခံမှုရှိသေးတာကြောင့်မလို့ဒါပေမဲ့ Black and Cheese เนี่ยအငယ်လေးကိုမင်းမယားမင်းကိုသေးစေချင်တယ်လို့ပြောပြီးတော့အကြီးလေးကိုတတ်ပလိုက်တာဒီဆင်းကတော့ show နဲ့စာအုပ်မှာကြည့်မယ်ဆိုလို့ရှင်တော့ show မှာပို့ပြီးတော့ theme ဖြစ်တယ်ပေါ့နော်ဒါလည်းနားလည်ပါလေဘယ်လိုပဲဖြစ်ဖြစ် show တွေမှာကြတော့ကလေးတွေရဲ့ဒီ violence ပါညာနဲ့ပတ်သက်ပြီးတော့အရင် serious ပုံစံကြီးပြလို့မရဘူးပေါ့နော်အဲဒါကြောင့်မလို့ show မှာတော့ဒီဆင်းလေးကိုအခုလိုမျိုး plot လေးချိန်ပေးလိုက်တာကဲအခု review လုပ်တဲ့ video format လေး okay လားအခု episode 3ထိထွက်ပြီးဆိုတော့အဆင်ပြေကြိုက်တယ်ဆိုလို့ရှိရင်တော့နောက်ထပ် episode လေးထပ်လုပ်ပေးမယ်။ပိုရဲ့ video လေးကိုနားထောင်ပြီးရတဲ့လူအားလုံးကျေးဇူးတင်ပါတယ်။ video လေးကိုသဘောကျတဲ့ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ like and share နဲ့ YouTube မှာ like and comment လုပ်ပြီးတော့အားပေးလို့ရပါတယ်။အားလုံးကျေးဇူးတင်ပါတယ်။တဒါ